ရှိပါတယ်ဒါပေမဲ့အခုလောလောဆယ်တော့မလုပ်ဖြစ်သေးတာပေါ့နော်ကိုကတော့လုပ်ချင်တာပေါ့နော်အဲဘာလို့ဆိုတော့သူ့ရဲ့အတန်ကလည်းကြိုက်တယ်ဘယ်လိုပြောမလဲ तू ကအရန်ပွဲထိန်နိုင်တာဟိုအရန်တော်တဲ့ထဲမှာပါတယ်ခြေတို့ဘယ်လိုပြောမလဲချစ်ခင်လေးစားရတဲ့စီနီယာတွေမှပါတယ်ပေါ့နော်အမှဂီတာတကားလေးတို့တန်ဆယ်လန်းလည်းလည်းခြေတို့ပြိုင်နေချိန်မှာကျောင်းဆင်းသားစကားများတယ်လေစကားများတဲ့အခါကျတော့လာတဲ့ပရိသတ်တွေကအလူမလို့ခေါ်တာအဲ့ဒီမှာအိမ်မဆောင်ကရောက်တဲ့အချိန်မှာကျတော့ရှုခရနာပေါက်တာအဲ့လိုဆိုတော့ तू ကပေါက်ကြီးလို့ပြောတာအဲ့လိုရှုရန်ပေါက်လို့ပေါ့နော်ဟုတ်ကဲ့အဲ့ဒါဘယ်လိုวะဟာလေးဒါအမှတ်တရဟုတ်ကဲ့ပြင်ချင်တယ်အခြေသေးအစကဟုတ်တန်ပွဲတွေလာအမှတ်ဟုတ်ကဲ့အာချင်းကတော့ပထမဆုံးဒီဂီတာတကားလေးပေါ့နော်ရွှေသောစုလေးကလေးလေးတွေပြိုင်တော့အဲ့မှာတည်းကချဲတို့ပြိုင်ခဲ့ကြပါဘောနော်အဲ့ချိန်မှာတည်းကအများကြီးပဲကိုကြီးအောင်ထက်နေကြတော့ကြာကိုကြီးအောင်ထက်ကကြတော့ချဲတို့ဒီပြိုင်ပွဲတွေအတူတူပြိုင်ခဲ့ကြပါဘောအဲ့ချိန်မှာအာကိုရဲ့ဒီအိမ်မဆောင်အားရတပ်ပံမှာပြိုင်တဲ့အချိန်မှာ तू ကတော့ဗောနော်ဒီမြန်မြန်ဆက်ဆန်ပဲဗောနော်တကယ်ဟိုဟာပရိသတ်ထဲကိုရောက်ပြီးတော့တကယ်တချင်းနေနဲ့အောင်မြင်နေဗောနော်ကိုကြီးကဒါမဲ့လည်း तू လည်းအချိန်နေအကြာကြီးဗောနော်အချိန်နေအကြာကြီးတချေတို့ပြိုင်ပွဲတွေပြိုင်နေအာဒီအများကြီးပြိုင်ပြီးတော့မှတကယ်ဟိုဒီလောကထဲမှာကျူးစားပြီးတော့မှကိုကြီးဆိုလည်းဒီလိုမျိုးအောင်မြင်သွားခဲ့တာဗောနော်အဲ့လိုမျိုးဗောနော်အဲ့လိုဆိုတော့ဒီပြိုင်ပွဲဝင်တငယ်ချင်းတွေအများကြီးရှိရယ်တခြားဟိုနာမည်ကြီးတွေမှလည်းဗောနော်ဒီချေရုံးနဲ့အတူတူဂီတာတကားလေးမှပြိုင်ခဲ့တဲ့အကိုတွေအမတွေအများကြီးရှိပါတယ်ဒါဟိုတနေ့အဲ့တော့အကိုနဲ့တွေ့တဲ့အခါမှာကျအမှတ်တရတင်လိုက်တာပေါ့နော်ကိုကြီးအောင်ထက်ကလည်းအမြင်နဲ့ဘယ်လိုပြောမလဲချေရုံးမောင်နှမတွေအပြုံမှာတွေ့လို့ရှိရင်နွနွထွထွပါပဲဟုတ်ဟုတ်ဒါအကိုဆက်ရောဟိုပေါ့အမှတ်တရကိုရှင်းပြပါမယ်ဆိုလို့ရှိလားဟုတ်ကဲ့ရှိပါတယ်ဒါပေမဲ့အခုလောလောဆယ်တော့မလုပ်ဖြစ်သေးတာပေါ့နော်ကိုကတော့လုပ်ချင်တာပေါ့နော်အဲဘာလို့ဆိုတော့ကိုကြီးကိုကြတော့ချေရဒီအပြင်သူ့ရဲ့အတန်ကလည်းကြိုက်တယ်ဘယ်လိုပြောမလဲ तू ကအရန်ပွဲထိန်နိုင်တာ तू အရန်တော်တဲ့အထက်မှာပါတယ်ခြေတို့ဘယ်လိုပြောမလဲချစ်ခင်လေးစားရတဲ့စီနီယာတွေမှပါတယ်ပေါ့နော်ဟုတ်ဟုတ်ပိုဆက်ပွဲတွေတကယ်တော့အမှတ်တရတွေတက်ကြည့်လိုက်ပြောဆိုချင်ရောဒီချိန်မှာဘယ်လိုလိုကိုဆက်ဖက်တဲ့ line ကိုပြောလို့ကိုယ်မှာဆီဆဲဆိုတော့ဆက်ပါတက်ဟုတ်ကဲ့စဉ်းစားကြရအောင်ခြေကပြိုင်ပွဲကြီးပဲပေါ့နော်ပြိုင်ပွဲကြီးပဲခြေထင်းနေ9နှစ် 10နှစ်လောက်ပြန်ခဲ့ရတာပေါ့ချေတို့ပထမဆုံးအစတော့ဒီဂီတတကားလေးပေါ့ရွှေတော့စုပေါ့နော်အဲ့ကနေမှစတယ်ပြီးတော့တန်ဇလန်လည်းလက်ကျဲပြီးရင်ချေတို့ဒီအာပြိုင်ပွဲအများကြီးပဲတခြားအာဒီနေနေဟိုရက်ွက်ပြိုင်ပွဲတွေရောနောက်ထပ်အဲ့မှာအိမ်မချဲအိမ်မဆုံရရာသက်ပံပြိုင်နေပြီးတော့မယ်လိုဘောပေါ့နော်200015မှာလည်းပြိုင်နေပေါ့နော်ချေအများကြီးပါပဲပြိုင်ပွဲတွေအဆုံးပြိုင်ပြီးတော့မှ10နှစ်လောက်ပြိုင်ပြီးတော့မှအာ2000နဲ့မှစက်2018ပေါ့နော် September မှာအချက်ခုလိုပြောတော့မှကျင်တချင်ကိုထွက်တဲ့အချိန်မှာမှပြိတက်ကအထိုက်လျောက်အားပေးပြီးတော့မှဟိုဒီလိုလမ်းကြောင်းလေးတစ်ခုပေါ့ရောက်လာခဲ့တာပေါ့ဟုတ်ဟုတ်အဲ့မဆောင်မှာဒါကိုယ်ကလက်တိတ်ပြရတာဂျီရာကိုဘုလိုစားနေနေရာရဖြစ်တာချင်ကမကိတာတကားလေးတို့တန်ဆယ်လန်းလည်းလည်းကျေလို့ပြိုင်နေတဲ့အချိန်မှာကျောင်းဆင်းစားစကားများလေစကားများတဲ့အခါကျတော့လာတဲ့ပြိတက်တွေကအလူမလို့ခေါ်တာစကားရဲများလို့အဲ့ဒီမှာအိမ်မဆောင်ကရောက်တဲ့အချိန်မှာကျတော့ရှုခရနာပေါက်တာဟိုလေတကယ်ကိုပြောရင်ချုံမှာမဟုတ်5မိနစ်10မိနစ်ချောက်တစ်ခါပေါက်တာပေါ့နော်အဲ့လိုဆိုတော့ तू ကပေါက်ကြီးလို့ပြောတာအဲ့လိုရှူရမ်းပေါက်လို့ပေါ့နော်အဲ့လိုမျိုးတငယ်ချင်းတွေအမှတ်တရပေးထားတာပေါ့နော်အဲ့လိုအခုဆိုလဲတွေ့တဲ့လူတွေကအိမ်မဆောင်ကလူတွေကပေါက်ကြီးလို့ပဲခေါ်ကြဟုတ်ဟုတ်တယ်ဘယ်လိုပြောတော့ဟိုကိုကြားရတဲ့အချိန်မျိုးရှိတာရှိတာပေါ့ချေတို့ပြန်လို့ရှိရင်ဟိုပါပေါ့ရှူဒီရွှေတော့ပြန်ပြီဆိုလို့ရှိရင်လည်းဒါစုစုပေါ့နော်စုစုရှုံးနေဆိုတာလည်းရှိတယ်ပြီးလို့ရှိရင်တန်ဇလန်လည်းလက်ကျဲဆိုချေတို့ကဟော the best shot ပါ the best shot ချေအဲ့တော့ the best shot ယူစနာရခဲ့တာပေါ့နော်အမမရရပေါ့နော်အဲ့လိုပါအဲ့ကနေမှချေချက်ရှိမှရှိတဲ့ the best shot ဟိုဘက်နေ fight တယ်ဒီသချင်းကိုပဲတူတူပြိုင်ကြတယ်ပြိုင်ပြီးလို့ရှိရင်နောက်ထပ် तू ကအမမပေါ့ the best shot ဒီ the best shot ဘိုဘိုဟန်ဆိုရင်ပေါ့နော်ချေတို့ကလည်းဒီသချင်းနဲ့ပြိုင်ပေါ့နော်ကိုကပထမဆုံးရတယ်ဆိုရင်အဲ့ဘိုဘိုဟန်ယူကိုကဘိုဘိုဟန်ဒီ the best shot ဘိုဘိုဟန်ကိုကရတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့အများကြီးပါပဲဖြတ်ကျော်ခဲ့ရတာတွေအများကြီးပေါ့နော်အမှတ်တရတွေလည်းအများကြီးပဲအဲ့နေရာတော့ကိုကြီးနဲ့တွေ့တဲ့နေရာတော့ဒီအကုံလုံးကိုပြန်ပွဲတော့ညီကောင်မတို့တွေကိုတကယ်သတိရပြီးတော့မှတင်လိုက်တာပေါ့အမှတ်တရပါဟုတ်ကိုကပြောဆိုဒီအောက်ဆီယာနေချင်းချာတက်လာဆိုတော့ဟုတ်ကဲ့ပြီးတော့ဒါချိန်ခိုင်းလို့ပြောလို့ရပါလားဘယ်လိုပြောရမလဲကျွန်တော်ကတော့ဒီကျေတို့ image ကတော့တိဆောက်ရတာပေါ့เนาะကျေတို့လည်းခုချိန်ဒီလိုအပ်ချက်တွေလည်းရှိနေရတယ်လည်းအများကြီးရှိပါသေးတယ်ကျေတို့အဲ့ဒါကတော့တိဆောက်ပါဒါကတော့အချိန်တန်တော့ဒါကိုတိုင်ကဟိုဘယ်လိုပြောကိုယ့်ရဲ့အမှတ်ကိုကိုယ်တိုင်ပေးလို့မရဘူးပေါ့သူများပေးမှရမှာဆိုတော့ချေတို့ကတော့ကြိုးစားနေရတာပဲပေါ့အခုထိတော့ဟုတ်ဟုတ်ကိုယ်တော်ကတော့ခါကြီးချက်လို့ရှိရင်ကြိုးဆိုတယ်ချေချင်းဆိုတယ်လူပြတာများတယ်ဟိုပောက်တာပါတယ်ပေါ့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ချိန်မှာခါကြီးချက်လို့ကိုယ်လွတ်သွားတဲ့အချိန်မျိုးရှိအဲ့ချိန်ဆိုလူပြတ်ထိုင်တဲ့ပုံပေါ့ချေက
ဘယ်လိုပြောမလဲတွန်းစိတ်ဆဲ့ရဲ့ချဲ့ရဲ့စိတ်အခြေအနေကိုချဲ့ကအမြင်နဲ့ control လုပ်တာများပါတယ်ချဲ့ကတော့ကတော့ပေါ့နော်ချက်မဆူချင်းလာတဲ့ချိန်ဆိုရင်လားနည်းနည်းစိတ်ကတားဆက်တာပေါ့နော်စိတ်တားဆက်တယ်အဲ့ချိန်ဆိုပိတ်ပတ်ဟိုစကားတွေကတော်တော်လေး break out ရတာပါဇက်ကလေးစိတ်ကအရန်အဲ့ချိန်ဆိုလေစိတ်ကအရန်ကြီးရအဲ့ချိန်ငါလွှဲရင်တော့ကျန်တဲ့ချိန်ကစိတ်ထိန်နိုင်နေပေါ့နော်အဲ့ချိန်မှာဆိုရင်လေအဲ့လိုဆက်ဆက်တိမခံနိုင်ဘူးစိတ်ကလေးတော်တော်ဆိုးလာလေးလားအဲ့လိုမျိုးအချိန်ကလွှဲရင်တော့ကျန်တဲ့ချိန်ကတော့ဘောနစ်ဆိုရင်ကောင်းပါတယ်အဲ့ချိန်ဆိုတော့အရန်ဆိုးတယ်ပေါ့နော်ကိုကိုစိတ်ညစ်တယ်အဲ့ချိန်ဆိုရင်ဟုတ်အဲ့ဒါကကိုကတော့ကောင်းတဲ့စိတ်ကလေးရဲ့ဟုတ်ကဲ့ပတ်လာတော့ပြောပြရရှိတယ်အဲ့ခါကျတော့ကိုကတော့ကောင်းတဲ့စိတ်ဆိုရင်အမကအကောက်လူလဲသွားတဲ့ဆာမှာတို့နားလုံးလို့ရတယ်တော့ဟာဟာအဲ့လိုမျိုးခဏခဏကြုံရတယ်ချေကဘလို့ပြမလဲချက်စစ်စစ်စစ်နဲ့ပေါ့နော်တယောက်ယောက်ကလေဟာချေရေဟိုကဘာကလေးကောင်းလဲဘသူစီကဘလို့ကောင်းလဲဆိုကိုကအမှန်တိုင်းပဲအဟဲ့ဘသူကတော့ဒီလိုလေးဘသူဟိုမှာဆိုင်တစ်ခုပေါ့နော်ဘာစားစရာအဲ့ဆိုင်လေးကတော့ကောင်းတယ်ဆိုရင်အတူကဘလို့လဲဆိုတော့ဒီမှာသူစားနေရဆိုင်ရှိရဘောသဘောတရားကိုပြောပြပေါ့နော်သူစားနေကြကကြီးမှသူစားနေကြဆိုရင် तू ကအချက်ကိုလာမိတယ်ဘယ်ဆိုင်ကောင်းလဲဆိုကိုစားနေကြခခွေးပေါ့နော်ခခွေးကအရင်ကောင်းတယ်ခခွေးဆိုင်မှာသွားစားလို့ပြောရင် तू ကကြီးကိုပြန်ပြောဟဲ့ချိန်သိင်းရဟဲ့ကျမကိုကကြီးဆိုင်ကိုခခွေးဆိုင်မှာစားဖို့ပြောတယ် तू မင်းတာလေကိုကတော့ကိုသိတဲ့လောက်ကိုပြောအေးအဲ့လိုမျိုးပေါ့နော်ဘာမှမဟုတ်ခွင့်နဲ့နားလည်မှုခဏခဏလွဲတာပေါ့နော်အဲ့တော့အခုနောက်ပိုင်းဆိုရင်အဲ့လိုစကားပြောရတာလေမပြောရဲတော့လေကိုကဘာမှလည်းယူရချက်မရှိဘူးဒါမှခဏခဏအဲ့လိုမျိုးနားလည်မှုလွဲတော့လေအဲ့ဒါကိုကြောက်နေပါပေါ့